အင်အားကိုမိခရိန်ငယ်လအုပ်ကိုနှိမ့်ဆက်ခဲ့တယ်လို့ဆိုရတဲ့အင်းဝအချို့ဆိုင်ပန့်ရှင်မိသားစုဝင်6ဦးကိုရစားသက်ကြီးပုံမှားတွေခရီးတုန်ငယ်ဥပဒေပုံမှားနဲ့တရားစွပ်စုံထားတဲ့အမှုအတော့အော်တိုဘာလာ23ရက်နေ့ကကျောက်တ Đá မြို့နယ်တရားရုံးမှာယုံထုတ်ခဲ့ပါတယ်။အဲ့ဒီယုံချိန်မှာသူတို့6ဦးအနက်ဒေါ်တင်သူသာတင်မက်နဲ့စွမုံလနဲ့ရစားထုံးလို့ကိုဆွဲဆိုထားတဲ့ပုံမှား3နှစ်5လ3.4အမှုတို့အတော့တရားလိုဖြစ်တဲ့ကျောက်တ Đá မြို့မှရစကံမူဒုရဲမူတိုးမျိုးကိုစစ်ဆေးခဲ့ပါတယ်။ ဆစ်စေးရမှာစကကမှုကတည်င်းအရာအင်းဝအချိုးဆိုင်မိသားစုဝင်တွေကိုတွားရောက်ဖန်ဆီးခဲ့ပုံနဲ့နှိမ့်ဆက်ခံခဲ့ရတဲ့အိမ်အကူမင်းကလေးတွေကိုကဏ္ဍအုပ်ဆစ်စေးခဲ့ပုံနဲ့အခြားတဲ့တွေကိုဆစ်စေးခဲ့တာတွေကိုတရားရုံးမှာထပ်ဆိုသွားခဲ့ပြီးဆူဆွဲခံရသူတွေရဲ့ရှိနေတွေမှာအပြင်းအလန်မဲခုံးတွေဆစ်စေးမြ мян ခဲ့ရလို့သိရပါဗါး။အဲ့ဒီနောက်အခြေမလောက်ငါတာကြောင့်မတ်တီရီလန်နဲ့ ဘုကောလက်တို့ကိုပုံမှာ315မြင်းဆောင်311မြင်းဆောင်တစ်တလေးတို့နဲ့တရားဆွဆူထားတဲ့အမှုအတွက်တရရလိုဒုရဲမှုတိုးမျိုးကိုပဲစစ်ဆေးဖို့နဲ့ဒေါတင်သူစာတင်မြက်လက်စွမုံလက်နဲ့ရာဇာထုံးလို့ကိုခလီးတူရဲ့ဥပဒေပုံမှာ68ခါကြီးနဲ့တရားဆွဆူထားတဲ့အမှုအတွက်တရရလိုဖြစ်တဲ့လူမှုဝင်လန်းဦးစည်းဌာနအမျိုးသမီးအသက်မွေးပညာသင်ကျောင်းမှာကျောင်းအုပ်ကြီးကိုစစ်ဆေးဖို့အတွက်လာမယ့်အော်တိုဘာလ28ရက်နေ့ကိုရုံးချိန်ပြောင်းတဲ့ချိန်ဆိုပြီးခဲ့ပါရစေ။ အဲအခုမိင်္ဂလိငယ်လက်ဦးကိုနှိမ့်ဆက်ခဲ့ရလို့ဆိုတာအင်းဝအချုပ်ဆိုင်ပိုင်ရှင်ဒေါ်တင်သူစာတင်မလတ်စုမုံလန့်နဲ့ရာစာထုံးတို့ကိုပုံမှား3.5မြင်းဆောင်3.2မြင်းဆောင်၎င်းမတ်သီရိလတ်နဲ့ဥကိုလက်တို့ကိုပုံမှား3.5မြင်းဆောင်3.2မြင်းဆောင်တစ်တလေးမြင်းဆောင်၎င်းဒေါ်တင်သူစာတင်မလတ်စုမုံလန့်နဲ့ရာစာထုံးတို့ကိုခလေးတုံငယ်ဥပရေပုံမှား66ကာကြီးနဲ့၎င်း เจ้าတရားမြို့နယ်တရားရုံမှာတရားဆွတ်စို့စစ်ဆေးနေတာပါဒါအပြင်သူတို့၆အုပ်စလုံးကိုအနောက်ပိုင်းခရိုင်တရားရုံမှာလูกုံကမှုတားဆီးကာကွယ်ဥပဒေပေါ်မှာ၃၉ мян ဆောင်၂၄ мян ဆောင်၃၁တို့ ਨੇ တရားဆွတ်စို့စစ်ဆေးနေရလို့လည်းသိရပါတယ်